တယောက်နေကလေးလေးတယောက်နေဖျားဖျားကိုရဲ့နောက်ရင်များလားမသိဘူးဟုတ်မှာပါသူတို့ဒီလိုရင်းရင်းနဲ့ပျော်နေလိုက်ကြတာရစ်စလိုက်တာကိုရဲ့ရစ်စလိုက်မူနေပါနဲ့မိလေးရဲ့အဖွားလေးမိလေးလိုခံစားနေရတာပါ။ငါမိအခုလုံငိုနေတာမြင်တော့အဖွားရင်ထဲမှာမရှိပါဘူးကွယ်။တမမေမရှိတော့ဘူးကွာ။爸爸，没人管的，不洗澡。当兵的呀，没把这样教出来的呀，咋样玩的嘞？也奇怪的话嘞。哎。မိခင်တယောက်ဆုံးရှုံးလို့ငါမင်းရဲ့ရင်ထဲမှာဘလောက်ခံစားနေရလဲဆိုတော့ဘဘတီပါရကွေဘဘလည်းမြောင်းဝဲခံစားလို့ရပါတယ်ငါမင်းလေးကိုအမေဆုံးရှုံးလို့ဝေးလေးရတယ်လို့အဖေတို့ကလည်းလိမ်မာတဲ့ချွေးမလေးဆုံးရှုံးလို့ဝေးနေလို့မဆုံးပါဘူးထက်ထက်ထွန်းထက်ထက်ထွန်းမင်းအမေကိုလေအဘွားပဲချစ်ခင်လို့ရှာဖွေပြီးတော့မင်းအဖေနဲ့တည်တည်ကြောင်ကြောင်ကိုရှင်းရှင်းနဲ့ဆက်ပေးခဲ့တာပါဘေဘီယာတော့မချစ်ဘူးကွာတိုင်းဘေဘီကိုလည်းမချစ်ဘူးမင်းတို့သားမျိုးဘေဘီယာချစ်ပါတယ်ကွယ်ချစ်ပါတယ်နီးလေးရဲ့ချစ်ရဲ့ဘာလို့တော်မင်းမိုက်ပြောကွာဟင်ရတာမျိုးကတစ္ဆာလုံးဝမရှိဘူးဒီတစ္ဆာမရှိတော့ဘူးဖေဖေကကန်တရားရဲ့စီမံတော်ခံယူခဲ့တာပါတို့ဘာဖြစ်ကြလဲဟေးကျွန်တော်တို့ညကအိမ်မခေါ်တင်လာဟင်တောင်းမှားထားတယ်ဒီအမေဘောမတူလေမိမောအိမ်မခေါ်မတည်ရဘူးလို့တော်တော်တော်ရငါဒီနေ့တာရုံမြင်ရှိဘူးမေမေပြတဲ့နော်ဒေါသနဲ့မရှင်းပါနဲ့မေဟမ်ကျွန်တော်ရှင်းပြပါစေမရှင်းနဲ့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 ရှင်းနေဆိုတာရှုပ်အောင်လုပ်ထားတဲ့လူတွေစင်ကြင်စင်လေပဲငါနားမထောင်ကြည့်ဘူးနားမထောင်ကြည့်ဘူးခင်ဗျားတော့ကျွန်တော်မသိခဲ့ရမြောက်တော့တတ်မသိဘူး။ကျင်းဘယ်လိုပြောလိုက်ရလဲကွာ။ तू อ่ะဖေဖေရဲ့မသိဘူးညာမသိဘူး။တနောက်ရတယ် तू မသိဘူး။မေဘမတစ္ဆာမရှိဘူး။ဖေကိုလည်းမုန်းနေ။ခမရလည်းမုန်းနေ။မုန်းနေညာမုန်းနေ။ဘယ်ဆိုအမေရဲ့ကုန်သိခါရီကြဆရာလှုပ်တယ်ဆိုတာအမေရဲ့စေတနာမေတ္တာတွေကိုစော်ကားတာပဲတားရဲ့ညီရလေသူများအိမ်တောင်ရေကိုဖျက်ဆီးတယ်ဆိုတာကိုယ့်ရဲ့အကျင့်စာရိတ္တာဖော်ပြတာပဲတိတ်ကိုအောက်ထားချင်တော့ညီသိရလားပြောပါမယ်အမေချင်တာတည်းကြည့်ပြောပါဒီမှာဘဝအကျိုးပေးကိုသူများပြောဆိုခံမဖြစ်လာရောအမေအမေညီငါကိုအမေလို့မခေါ်နဲ့
งานนี้โอ้ช่วยมาไม่ต้องไหนกูไม่ต้องไหนกูช่วยมาไม่ต้องเจนนี่บ้ามีเจ้ามาว่ามาขลุ่ยที่นั่งตาเสียมีส่วนไม่ใช่บ้ามีมีอากูกูกูอยากพี่มีลูกเราขอเป็นพี่บ้ามีก็ไปไม่เอาฉันไม่เอาเปลี่ยนมาสอกาเกเรไม่แม้มือเชี่ยไม่เอาฉันชิคุกรอดมามาเรียนไม่เอาไม่คุ้นเลยคุณน้องยิ่งสุดยิ่งสุดนี่ติ๊กกูทุกข์ไปจริงๆเสียแล้วกู
ခုအောင်လက်ကမြင်းညောထသွားတာပဲဖြစ်မယ်ဒီကောင်ကြောင်းမကံမတီအောင်မောင်ကိုလေးစိုးမောင်မှာဖြစ်မယ်ဒီကောင်နောက်ပါနေမှာရဲ့ချစ်ကကလေးပဲရှိသေးတာပဲဥစားသူ့ရဲ့နဲ့မှာခံစားရအောင်ရေးတာဖြစ်မှာပါအေးဒီကောင်ရှော့ပေးမယ်တင်ရောင်းတက်လာမိတွေးမလို့မိတွေးလို့ရေးတာပဲမောင်ရဲ့အာနာစရာရှိလို့လေမိတွေးမောင်နေဟာဒီကောင်တော်တော်ရိုင်းနေကောင်ကြီးသူ့ရင်ထဲမှာတကယ်ခံစားရရှာလို့ရေးထားတာဖြစ်မှာပါမောင်ရဲ့မိတွေးမကလို့ဘလူးမကြီးရေရေသရေမကြီးရေရေအေးဥသားမိဒီမှနေရတာချိန်နဲ့ပါမောင်ရဲ့ဒီမောင်ချီရာဆေးစင်းစရာများဖြစ်နေပြီလားရေအေးစီမမောင်ရေဒီရက်ကိုဒီဖက်နှက်စည်းဆိုရင်လည်းစီးရမှာပေါ့အီလောကိုင်းနဲ့အစဉ်ပြောင်းနေတတ်ပါတယ်ဒီတော့ဘာမှမပူနဲ့ချေမဒါနာကျင်မှုတွေနဲ့အဖေကိုမုန်းတီးနေမယ်ဆိုတာဖေပြောလင့်ပြီးသားပါဒါအရွယ်ရောက်လာတာနဲ့အမြဘဝင်းကျင်ရဲ့အကြောင်းလူရဲ့အကြောင်းဒါသိလာလိမ့်မယ်အဖေလုပ်ရက်တွေကိုလည်းဒါနားလည်လာလိမ့်မယ်ဒါဖြတ်တန်းလာတဲ့အတွေ့အကြုံတွေကဒါကိုတည်တရားတွေပေးလာလိမ့်မယ်ကျွန်တော်ဘောရွေးဆောင်သွားစီမှာတည်တရားမျိုးဆိုတော့ကျွန်တော်မလိုချင်ဘူးပြီမလိုချင်ဘူးလို့ငင်းဆန်လို့မရတဲ့အချိန်မှာဒါလက်ကိုလက်ခံလေးမယ်နော်ကဲပါအဲ့ပြောမနေပါအခုအဖေသားကိုမှားချင်တာအဖေရဲ့သားတယောက်အနေနဲ့သားမငင်းဘူးဒီသားစုတယောက်လုံးဆက်ဆံပေးပါပြီးတော့တားရဲ့အမေလို့ဘာအမေလဲဒီမမကြီးကျွန်တော်အမေမဟုတ်ဘူးမိတွေပဲမိတွေကျွန်တော်ဘောရွယ်ဆောင်တော့လုံးမမိမကြီးညောင်ချစ်မင်းတို့အဖေတယောက်နေနဲ့ဆုံးမနေတာကွာညောင်ဆုံးမမယ်ဆိုဆုံးမတဲ့သူကမူမာမရတဲ့အာဟောညောင်ချစ်ဖေဖေတယောက်ကိုတခုမှကြံပြန်ပြောနေတယ်ပေါ့ဟုတ်လားဟဲ့ဒီကောင်ကလို့လည်းနားရမယ်ဟေးရဲစောနေငါမီးလေးကိုလက်ဖြားနဲ့တောင်မထိပါနဲ့မထိပါမေးမီးကအဖေကိုတခုမှကြံပြန်ပြောနေတယ်ဆိုတာအမေမပြောတော့ဘူးဟုတ်ပါတော့ဟိုမိမရောအမေလိုဆက်ဆံရမယ်လေပေါ့အေးလေဘယ်လိုလုပ်ပြီးဆက်ဆံပါလဲမိတွေးဟာမိတွေးပါဟဲ့မေးဒီကောင်ကလို့ပြောနေတယ်မေးကြောင်မေးကြောင်အော်ဘာအပြစ်ပုံခလာစဉ်းစားစမ်းမရဲစော်ရဲတကယ်တော့နင်ကြောင်ရနင်ကြောင်နင်မွေးတဲ့မိဟာအခုတအိမ်လုံးပတ်ပြီးနောင်နေနေဆိုနင်သိရလားဟဲ့လာတာပြောလို့နေမတောက်ဆောင်နေခါပဲတောက်နေကြလဲလောက်တယ်တောက်ဆောင်နေရမယ်ကြောင်လာလာလာရောက်ဦးကိစ္စအတော်ရဲ့သစ္စာနော်ထဲမဲဆက်ဆက်ငညာဟမ်ထဲမဲရောဟမ်ဒါသာပါဗျာငါအတော့ဆောင်နဲ့ခေါင်းလဲတော့ပြရမယ်ဗျာဟဲ့ညခိုင်းမနော်အာရရရရရပါအနည်းကဘာလုပ်နေအတော့ဆောင်နဲ့
စားနေတယ်ကိုကိုလည်းငါကိုကိုလုံးမခေါ်နဲ့ငါနေနဲ့ဘာမှမတော်ဘူးမင်းကပြောတော့ကိုကိုနဲ့ညီမလေးနဲ့ကငါနမတော်တယ်တဲ့ဘာမှမတော်ဘူးလို့ပြောနေတယ်ငါကိုကိုလုံးခေါ်လို့ပြောတာမရဘူးဘယ်မှာပြောတော့ကိုလုံးမခေါ်မှာလေဘာမခေါ်နဲ့လို့ပြောနေကဲမင်းမရှိရှာတဲ့ကလေးတွေမိခင်တက်ပြည့်တယ်ကျွန်မသားလို့ခေါ်နေ။ဒီမှာဒီမှာညီပါစကပါလို့ခေါ်ရုံနဲ့ငါရဲ့မိကြီးအမေညီမဖြစ်နိုင်ပါဘူး။အေးညီဟာလေတကယ်တော့မိတွေးလေမိတွေးဆိုတာမဲ့နေပြီလား။ဟမ်ညီမမိတင်စီးဆိုတာမရှိနိုင်ဘူးငါသိတယ်။ညီသိရဲ့ဟမ်ညီသိရဲ့လား။စာထုတ်လို့မရဘူးဗျဟုတ်တယ်ဟုတ်တယ်ငါညီတို့နောက်ဆုံးတတိပေးပါလေညီတို့သားမိဒီအိမ်မှာအေးအေးဆေးဆေးနေခြင်းနဲ့ဆိုရင်ငါမြင့်ကြီးရဲ့စိတ်တွေကိုအဆောင်ချင်မပေးပါနဲ့တော့ငါတော်ပဲတောင်းပါချင်ပါလေအေးအေးဆေးဆေးနေကြပါပြဿနာမရှာကြပါနဲ့လာမိဟုတ်ကဲ့ဘဝနဲ့ရောရေမိမိကြောင့်ဘောရင်လည်းမချိုးရဘူးလေစီးနေတယ်လို့ခံစားရတယ်ရေမောင်စိမ်ချန်နိုင်အိမ်မငိုတော့ပါဘူးမမောင်တိအောင်အေးကပြောပြတာပါအေးတို့သားမိဒီမှနေခွင့်ဟာမောင်ငေါ်မောင်မမေကိုခြေဆုပ်များဟိုက်တင်ပါတယ်ဒါပေမဲ့မောင်ရဲ့မောင်မမေနဲ့မြေဖွာအခါခွင့်ကြုံလိုက်အေးတို့သားမိကိုတိတ်နှင်းချပြီးဆက်ဆက်တော့ကျန်တဲ့မိနေပါစေအားငယ်ပါစို့ဟာဒီဥသားမျိုးဘောင်တမင်စိတ်ဆင်းရဲအောင်လုပ်နေပြီထင်တယ်လို့တခါတခါတွေးမိတယ်ဒီရင်ကြောင်းနေလည်းမအောင်ကုန်သိတယ်မိမိရဲ့စိတ်ဓာတ်ကိုလည်းမအောင်သိတယ်မမေမျိုးစင်စစ်ချမ်းသာကြွယ်ဝလာတာဆိုတော့သူ့ဘဝကိုသူစိတ်တိုင်းညာဖန်တီးခြင်းနဲ့အချင်းအဖြစ်နေတယ်။အမေကိုအေးနားလေပါတယ်မှာသူတဘောတူရဲ့ချွေးမကိုဘယ်လိုမှကြည့်ယူနိုင်မှာမဟုတ်ဘူးဆိုတာလေဒီတဘောပေါက်ပါတယ်။ဒါကြောင့်အမေစိတ်တိုင်းကြအောင်ဒီအငြင်းအောက်တူပြီးတိခံနေပါတယ်။မောင်တောင်ချစ်ကမချေလုံလားဆက်ဆံလာရင်လေဒီတိခံနေတာပါမောင်အော်မောင်ရေအဆင့်တန်းမတူပဲချစ်ခင်မိတဲ့အတွက်တော့အေးအခုချိန်ထိနောင်တာမရသေးပါဘူး။ဒါပေမဲ့သမီးရဲ့နောင်ရေးကိုစဉ်းစားမိတော့ရှင်လေးရဲ့မှာ။ဟီရိုတောင်မီရဲ့ခံစားချက်ကိုမောင်သိရဲ့။မောင်
မမေရဲ့တူဦးလေးတော့သားဆိုတော့မမေရဲ့စေနာမြတ်တာတွေကိုမလွတ်ဆန်းနိုင်တာအောင်ဝင်ခံပါတယ်အဲဒါကြောင့်လည်းမမေသဘောတူတဲ့လူကိုရေမခုံမင်းနဲ့လက်ထိုက်ခဲ့တယ်ဟေးမဟုတ်စိတ်ရှိရှိနဲ့ဒီကဆောင်ပြပါဦးမောင်လေးဤလူသားမျိုးတင်းတောင်းတင်းတန်းထားနေအောင်ကြိုးစားနေပါအေးဦးသားမိတော်တို့လည်းစိတ်မထိခိုက်ပါနဲ့မောင်ရေအေးရဲ့မောင်တမျက်နာကိုတကဘာထင်ပြီးလိုက်ခဲ့ပြီးသားပါအေးရဲ့ဘဝပြည့်အချိန်တွေလည်းအေးရထူသားပြီးသားကြာပြီးသားမောင်မင်းနဲ့မောင်သားအတွက်မောင်စိတ်ချမ်းသာအောင်ခြေထုပ်ပစိုးမွေဆွဲကျိုးလို့အေးနေပြပါမယ်ကျေးဇူးတင်ပါတယ်ရာကိုလို့ပါတဲ့တည့်ရဲ့ကြိုင်နေအေးဦးသားမိစိတ်ပြည့်နေပြောဖြစ်တော့ကျိုးပဲစားရတာကြောင့်တကယ်လားမေတကယ်ဟုတ်မြတ်မိတမီးကိုကိုနဲ့ဖော်ပါလို့ပြောရစရာတမီးတရားနာတာပေါ့တမီးနောက်တစ်ခါညတိညမဖြစ်တဲ့ဥပုပ်တင်လည်းမဆောက်တော့ဘူးနော်ဖေသုံးမှာတာနေနောက်ဆုံးတတိပေးတာကျွန်တော်ဘာမွေးခြင်းမှမရှိဘာမောင်မလဲဘင်္ဂလားမောင်မလားအိုးဘလို့ပြောနေတာလဲကြည့်ရဲ့ကြားတဲ့အတိုင်းပဲဗျာဟဲ့ဒီကလေးကနည်းနည်းအဖေလူမောင်မဆိုတော့နားမလည်ဘူးလားသိဘူးဗျာမသိဘူးတို့ချက်ကျွန်တော်ဇရာပါမကန်ဗျာမင်းခမရီကျုပ်တွေနဲ့ဆက်ဆံအောင်သူကမင်းအမေပဲလို့ရှိတယ်ကွာနားလဲတဲ့ရတာအမေရဟုတ်ချင်အောင်မကျွန်တော်အမေရင်းမို့မိတွေးမိတွေးမိတွေးဘာကြောင့်တရားရည်ဆိုတာတိတ်နေတဲ့သားလေးတွေရှင်ထဲမှာ
လွမ်းပြီးဝင်းနေနာကြီးတဲ့စိတ်တွေရင်းနှီးမှာအပြည့်ရှိနေတယ်ဆိုတာတဘာဝကြတယ်မင်းမိမကိုအမေတို့မခေါ်နိုင်တာလေတဘာဝကြတာပဲမိတွေးဖို့လို့မိတွေးခေါ်တာအဲ့ဒါမှားလို့လားငါပြင်းလေးပြောတာမှန်နေဟုတ်တယ်ဟာတယ်ရင်တို့ကဟုတ်တာမှန်တာတွေကိုပြောနေလို့အနာပေါ်တုတ်ချပြီးနင်တို့ပြေးပြေးပြေးနားနေတာမဟုတ်လားမေပြောစမ်းအမေအခုလို့မြောက်ထိုးပြီးကိုလို့လို့ဒီကောင်လေးလို့မရိုက်နေတာအမေဟင်မင်းမြောက်ထိုးပြီးကိုလို့လို့ဒီကောင်မရိုက်နေတာအမေအမလေးဟာဒီအမီးလေးကဆဲကြောတက်ကလေးပါဟဲ့မရိုက်နေတာပြဿနာမရှိနင်လေဒီအယွယ်အထီးဟာမိပါအလိုလိုက်ပြီးနင်ကပြေးပြေးဆုံးဆုံးထားလို့နေကမယုံရင်နေတာပေါ့နေပြစစ်စပ်ပြီးလားရဲရဲစော်ရဲ့တော်ပြီညာတော်ပြီတော်ပြီမင်းမင်းကြီးနဲ့ပြဿနာဖြစ်တယ်ကျွန်တော်မကမညာဦးခဲ့တယ်လားကြည့်ပါလားတော်ပြီမင်းနောက်ဆုံးဒီကောင်နဲ့ပတ်သက်ပြီးကျွန်တော်ပြဿနာဖြစ်မှာဘာမှလည်းမပြောတော့ဘူးညာဟိုကူအေးစစ်စစ်ပြဿနာခင်းအောင်နေတာကောင်းမယ်ကောင်းမယ်တော်ချာတော်ချာကောင်းတယ်ပြဿနာကိုခင်းအောင်ရှင်းအောင်နေကြရဲ့တို့မိဖို့ဘာပြတဲ့နာမမလုံးကြပါနဲ့ငါတို့ရဲ့စိတ်ကိုလည်းအနှောင့်အယှက်မပေးကြပါနဲ့ဒီလိုဆိုငါသိလိမ့်မယ်ဟဲ့မမသမီးနေနေကြည့်အားလုံးစဉ်းစစ်ဖြစ်ပါဦးအေးအေးဟိုမီးလေးကပြန်လာတော့မယ်ကျူရှင်ရလေစဉ်းစစ်လောက်တာနော်ဟုတ်တယ်ဒီမောင်ဒါနဲ့ဘာလောက်တာလဲကိုရဲလို့မိသားစုပြောဝဲစားထွက်ကြဟင်ပြောဝဲစားထွက်မလို့ဘယ်ဟုတ်တယ်လဲဟမ်ဘယ်ဟုတ်တယ်လဲကန်တော်ကြီးရဲ့မားမေရဟမ်ကန်တော်ကြီးဟုတ်လားဟုတ်ပြီမေဟိုကျွန်တော်အလုံးမအားတာကြာပြီဆိုတော့အလုံးအားရရဲ့မှာရေလိုသားမိလဲစိတ်ပြေလဲပြောဖြစ်သွားအောင်ကန်တော်ကြီးခဏပေါ်သွားမလို့ဟမ်ဖြစ်ကျွန်တော်လဲငါမပြန်လာကြာပြီမေဟိုရင်းနဲ့နီးတဲ့ရက်ကိုမသွားပါနဲ့လားတားရည်မားမေကလဲဘာဖြစ်လို့လဲဩဘေးရကောထားတယ်တားအတွက်တားအတွက်ตายแม้วล่ะไม่จูไม่ชินยีลั้นขี้โหมาตั้วบาสิเด้ตายแม่ตารู้กูตั้วดาช่างจ้าเมจ่าเมกูตั้วดาบ่ฮู้กูกันน้อยเนี่ยขณะอเลตั้วดาเลยไม่อยากโอ้บ่ตั้วบาเด้ตายเอโอ้ตะเกลุตาตั้วจีเย็นดิตายแม้วล่ะจูมาตั้วโหกูตะโลเลยอะบีไอ้แม่ดิบ่กล้ามตายเอไอ้ไอ้แม่แท้บาดิแม่ตาမေအိအိမ်မက်အိမ်မက်ဆိုတာစိတ်ဆွဲလို့မက်တာမေဟာအဲ့ဒါယူသီးမနေစားပါနဲ့မေဟိုပြောကျွန်တော်တငယ်ချင်းနေတယ်ချိန်လာသေးတယ်ကြည့်ဘုန်းဆေးတော်ကြီးထိုးရမှာမေဒီလိုသားမိလဲဆင်းနေဖြစ်နေတော့ကျွန်တော်တော့လို့နော်အေးဟိုင
အမေတားရကြတယ်ရသွားတယ်တားလေအခုတော့ဖြစ်တယ်ဆိုပြီးမလို့တားရဲ့အမေလေးမင်းမင်းကြာပါဦးကြာပါဦးကြာညီတို့တားမိဟာလေငါအတွက်တော့ကျိုးစိုးပဲကျိုးစိုးပဲညီတို့ပြောကားကြောင့်ငါရဲ့မိလေးငါရဲ့မိလေးရဲ့အမေငါချွေးမလေးသေးရတယ်အခုငါသားလေးသေးရပြီငါသားလေးကသေသွားပြီအဲ့ဒါညီတို့ကြောင့်ညီတို့ကြောင့်သေးလားအမေရှေးတော်ရဲ့ညီတို့သားမိကိုပြောပါစေလို့ဆုပြီးတော့ပြောဝဲစားထွက်လိုက်တာလေအခုငါသားလေးတေးမှာပွေပြီးတော့မနေနဲ့မနေသေးရတာမသိနေမသိရတာဟဲ့မိငယ်အေးမိငယ်အေးဟဲ့ကြီးဟာလေငါတို့ဘဝအေးချမ်းသားရနေတဲ့လှပနေတဲ့ဘဝလေးကိုငါတို့ဖြစ်စည်းခံရတာအဲ့ဟာလေငါရဲ့ကကြမှာဆိုပါရဲ့ငါတိပါပြီငါရဲ့ကကြမှာဆိုပါမင်းသားရဲ့အမေကိုကြည့်ရပါဦးအမေဖြစ်တယ်နဲ့ကျွန်တော်လက်စင်ခံမယ်ဘဝပါမင်းကိုရဲစောဆုံးသွားတာကျွန်တော်သားမိတော့မြင့်မို့တောင်းကြိုးသွားသလိုပါပဲမင်းကျွန်တော်လည်းယူဆောင်မရဖြစ်တာဟာကြီးကစကလုံးလှလှလေးနေနဲ့ဝင်းနေကြေကွဲပြာယုံနေသာတယောက်ဆူရှော်ရဲငါ့ရဲ့ရေရေဝေဒနာကိုမကြော်လွားနိုင်ဘူးအေးမကြော်လွားနိုင်ဘူးအခုကြည့်စမ်းငါမြင်းလေးငါမြင်းလေးမှာမိဘမဲ့ဖြစ်သွားရပြီငါမြင်းလေးအနာကလှပမှုတွေလေစိတ်တော့ပြီအဲ့တော့ညီစတာမီးရလားဟင်စတာမီးရလားကိုရဲစော်အတွက်အမိထိခိုက်ခံစားလို့ကျွန်မလည်းစိတ်ထိခိုက်ခံစားရပါမယ်အမိပြီးတော့တမီးလေးရဲ့နောက်ရင်ဆိုကျွန်မတွေးတော့မတွေးရပါဘူးမင်းဒီမှာလင်းသေးရင်လင်းစားရတယ်သားသေးလို့တော့ငါ့အတွက်သားစားမရတော့ဘူးလာဘဝအတွက်အကြီးမားဆုံးဆုံးရှုံးမှုအတားပဲမင်းကြီးညစ်တယ်လားဒီမိမကြောင့်တားမိသေးခဲ့ရတယ်အခုဖေးသေးပြန်သူတို့တားမိရတားတော့နဲ့ဆိုးတွေပဲပေါ့ပါသူတို့တားမိကိုဒီမှမထားနိုင်တာချက်တွေတုံးတယ်ဟုတ်တယ်ဟုတ်တယ်ငါမြင်နေကြတာပါနဲ့ညီတို့နဲ့ပတ်သက်တဲ့မြကာလာပါငါတို့ကစက်တည်တုံးနေတာညီတို့လက်ခံခဲ့ရတာလေငါသားမျက်နှာကြောက်ပါအေးငါသားမျက်နှာကြောက်ပါကဲခုငါသားလည်းတည်ပြီရဲတော်လည်းတည်ပြီညီတို့အိမ်မဝဆင်းတော့ဆင်းတော့တောက်တော့တောက်တော့အမနူးညွတ်တော့မှမရဘူးကျမမမိဘဆွေမျိုးအတိုင်းဝိုင်းလည်းမရှိတော့ပါဘူးကိုရဲစော်ဘိုးပဲအားကိုးပြီးနေခဲ့ရတာပါအမေကျမတို့သားမိအမေစီမဆက်ပြီးမိခိုးပြရစီမေအနေဆုံးသမီးလေးအရွယ်ရောက်တဲ့အထိပေါ့အမေစီတိုင်းညကျွန်မတို့နေပါမယ်အမေအမေမိမလေးကိုလည်းထပ်ထွက်ပါအောင်နော Mari, jangan ya.
ဲ့ဘာဖြစ်လဲငါဘာလို့ပြရမလဲချစ်ချစ်စီနာရဲ့ပြည်ကိုပြန်မှာပဲချုပ်ခဲ့မှာလားကျွန်တော်ဘောပိုင်လိုက်တာလေကျွန်တော်ဘောလွယ်ကျွန်တော်ဘူးမှမပေးလို့မရဘူးချစ်ကမင်းပေးတာမဟုတ်ပါဘူးဒီမလေးကကြမ်းတိုက်နေတာကိုချစ်ကဖက်နဲ့ချစ်စီပြီးဝင်လာတော့သူများရင်ချစ်ကိုရိုက်နေလို့ပြောမှာဆိုကျွန်တော်တိုက်တယ်ကျွန်တော်ဖက်နဲ့စီပြီးဝင်မြင်မဲ့ရိုက်တာကျွန်တော်ဖိနေမျိုးတက်တက်ကမှရိုက်တာအောက်တန်းကြတာနားလေလားပြောတာမမှတ်မိလားသမီးငိုရဲဆိုတာဘောကိုရှုံးပေးတာနဲ့တူတူပဲတဲ့သမီးငိုနဲ့တော့သမီးငိုတော့စမ်းစမ်းသမီးတို့ပြစမ妈耶！是。哎，你他是哪人？是是是，他妈是吧？姑爷不是哦，妈妈也打电话了。嘿，嘿，当初。你搞了。搞嘛嘞？你包，包给啥嘞？阿你他嘞？โกดเลยปิซาชิมาลามาล่ะตาไอ้ท้าดีจ้าล่ะอโปริเปียวมณีเนี่ยนิดเลยสิโออันนี้จะฟ้องเสร็จเมบิบิเมอกูตะลอฉีชุบนี่เด้เด้อ๋อจนไม่ชุบหรอกไอ้ล่ะพี่ๆอ่ะตุ๊ทิยะตุ๊ชอบเยอะเนี่ยตาดิตาว่าตาก้าวย่องโอ้ซีลุเลยอ่ะหึยล่ะเมอกูตะลอจีนนี่ชุบนี่เด้สุพอพี่อ่ะกวายเว้ยมันตะดิ้นนี่ชอบนี่เนี่ยอะละกะอันนี้ล่ะအဖေရေတော့သူခိုင်းတာမလို့လို့လေတော့လည်းအပုတ်ချတာဟုတ်မယ်ဟုတ်မယ်ဟုတ်မယ်တာသမီးကောင်းစားတာမမြင်ကျင်လို့အဖေလုပ်တဲ့သူကအပုတ်ချတာပဲဖြစ်မှာဟုတ်လားအဲ့တော့တော့မကုန်းနေတော့ပြပါလားဘလောက်လိုချင်တာလဲဘလောက်ပြရမလဲဆိုတော့ကောင်းနေရပါတယ်ရပါတယ်ကဲထမင်းသွားစားအောင်ပြီးတော့မှအန်တီထားမင်းဖေဖေစီကိုဖုန်းဆက်ပြီးမုံဘိုးဘလောက်ပေးရမလဲလို့မေးလိုက်အောင်မယ်ဟောအန်တီထားလေน้องมิตะโบคุยคว้าได้หรอล่ะไม่ห่าวพี่เลยไอ้ชินโหลมันตอซะบ่ผิดแล้วกูเดี๋ยวมาฉีดไอ้ตะโบตู้อูจะคว้าบ่ล่ะจ้ะอำนายบอกเราว่าตาเยตามิบ่คนเนี่ยตาละบ่คนเนี่ยโหลบะนักก็บอกออกมาดิตาละขอแล้วตันเนี่ยมาเมียด่าแต่ซอป่าดาบ่รู้จ้ะเฮ้ๆๆหึบ่รู้ผิดจ้ะล่ะดิบอกมาดีมาบ่ว่าตามิตะโบตะมีคว้าไปดิเฮ้ငါချင်းမတက်ဘူးလေ၊ကွဲသွားပြီ။ရင်းချင်းမင်းလောက်လာပါလား။ဒီလိုအပြုတ်မှုတွေလား။ကြီးရဲ့စိတ်ရဲ့အစင်တောင်းကိုပြနေတာပဲ။ကျွန်တော်ကအဲ့လိုစိတ်ဓာတ်မျိုးမရှိပါဘူးမေ။တန်ရှင်ရဲ့လုပ်ရင်လည်းမတော်တဆတတ်နေတာပါ။ရုတ်တရက်ရုတ်တာမရှိတဲ့စကားရည်။စင်ကြီးမပေးပါနဲ့။ငါမြေးလေးကနင့်ကိုမိဒွေးလို့ဆက်ဆံလို့။ကြီးဒီလိုတမင်လောက်တာ။ငါသိတယ်။ကြက်ကြက်ဒီမှာဒီပန်ခွဲလို့လွမြင့်။ကြီးကိုယ်တိုင်ဆိုင်ကိုသွားပြီးအစ်စ်လဲလိုက်နော်။
ားလုံးစင်သင်ဖြစ်ပြီလားဟုတ်ကဲ့ဖြစ်ပါပြီနေနေထိုင်ဆုံးခင်းရောလက်နဲ့ဒီမျိုးမစားတော့ဆိုမသိဘူးလားဟင်းဒီဘယ်နဲ့ရှင်မကြီးပေါ်ချင်းရတာပဲလားအင်းလေဟဲ့မမရှင်ကြက်ကြော်ရောသားလေးတွေ့မမရမပဲကြော်ရဲ့ကြက်သားရဲ့ငါကြော်နိုင်ရဲ့ရှိလို့ကြက်သားမကြော်တော့ဘူးတဲ့ဟုတ်တော်ညီငယ်အေးရတော့လေပြဿနာကိုတစ်ခုပြီးတစ်ခုရှာနေတော့တာငါမြင်တဲ့ကြက်ကြော်မပါဘဲမစားတတ်ဘူးဆိုတာညီမသိဘူးလားဒါသားကြက်ကြော်ကြိုင်မရှိလို့တသက်မကြော်တာပေါ့မီရွှေဆိုတဲ့စေနာဘုံမရှိဘူးစေနာမရှိလို့မဟုတ်ပါဘူးကြည့်ရင်ခင်းနေရများနေတော့အကုန်ကြများမှာဆိုအကုန်ကြနေတာများတာအများနဲ့မဆိုင်ခဲခဲခဲဒီအိမ်မှာနေတယ်ဆိုရင်ဒီအိမ်ရဲ့အကြိုက်အလိုက်ကိုလေမြင်ရနည်းသိအောင်မှာပေါ့အလိုက်သိအောင်မှာပေါ့ကျွန်မခုကြော်ပေးပါမယ်ကိုမတော့ကြော်အောင်နေတယ်ခဲလို့တားမိရတယ်ကျွန်တော်မြည်ပေါ့တော်တော်စိတ်နှောက်ချက်ပြောင်းပြီတော်ရမစားတော့ပြန်မဆားစားတော့ဟေးဟေးဟေးဘာစားဘာစားဟေးအင်းမောပါဆန်ရှိတယ်ကျိတ်တလောက်ဦးသွားဟုတ်ကဲ့နော်မင်းမြန်လာပြန်လာခဲ့ဒီမှာမင်းကြီးညီနဲ့တို့အိမ်ကတော့ဒစောင်းစည်းနဲ့မျက်ချီလို့ဖြစ်နေပြီအေးညီတတိလည်းထားအောင်နော်ဟုတ်ကဲ့မြတ်မြတ်ညီလည်းကြက်ကြက်တတိထားတတိပေးတာမဟုတ်ဘူးပြပါစီကွယ်စီပါတိုင်းကိုပါလို့ရပြပါစီဘာစတောင်းမှာလဲပြည့်စုံပြပါစီကဲညီမပြင်းရင်တော့အောင်နော်တာနာလေမရှိဆိုတော့တော်ရပေါ့အဲ့တော့လူဝဲခိုင်းထွက်သွားတော့မလားငါမအားဘူးအလုပ်တွေလုပ်စီအများကြီးရှိသေးတယ်နောက်မှလို့ပါကျွန်တော်မှတ်ရစကားရဲ့အားကြီးနားမထောင်နိုင်ဘူးနင်ပြောတာနားထောင်ဘူးငါမှအချိန်မရှိဘူးဘာလို့ဒိဋ္ဌိနဲ့စကားရဲ့ကြောစင်နေရလဲကျွန်တော်ရင်ထဲမှာစီးရဲဆောင်ရမှတ်ပြောပြစင်နေတာမှားကိစ္စရှိရဆိုရင်ထိုင်စားမရှိဘူးဆိုရင်ပြန်ငါ့ဘုတ်သားရှောင်းအခွင့်ရှိဆိုတာนักคามชาปูกว่าเฮ้ที่บ้านอะไรกันเนี่ยไม่สุดหรอกอะแม่เนี่ยจะต้องเนี่ยมาตะมีจ๋าพูดอยู่สุดแล้วแม่ใหญ่เนี่ยอ๋อเนี่ยมาหาเลยรู้ว่ามึงเนี่ยมาเข้าอย่างละเฮ้ยตั้งใช้น่ะเนี่ยชื่อเราตั้งน่ะพี่เลยพี่ชื่อมึงใช้เหรอနမေဘာလို့နမေလဲ
ยูเจียงอ๋องซอมบี้อหมอไม่จี้จี้อ๋องเลิกเลยอ่ะงาตู่ต้องทุกกันเลยตู่หลุคลีเตียอเมอไส้ไม่ซามามาหุบป่ะกูเนี่ยกงเตกันจุนนออหมอเลิกอยากกูสร้างาตู่ก็เลยน้าแลบี้ดาป่ะมะหุบมาล้วยยอมิงงี้เอ็งมาอาจารย์สิตะคู่รอชื่อหามั้ยตารออีมาดิยูมาเตียวชื่อเนะซะรอ ปวงเนี่ยติชะโกกองเลยบัวเฮาเด้เฮาเด้ถ้าโหแม่ๆเอาตะรีไปอ่ะแม่ๆเอ๊ะจริงดีมาดีมาไอ้มิงเงี้ยเอ้ากะยุใส่เนาะโอเคไอ้เนี่ยไอ้เปียงกูมาถั่วสิเนี่ยโอเคมะอะคันเนี่ยอ่ะเด้เบ้มาไม่ตั้วสิเนี่ยตั้วตัวเอ๊ะซิซิเนี่ยไปสิตู้บ่จ้วยเนี่ยอ่ะซะโดตะรีไปเนาะโอเคมะตู้ทินน่ะหยอดหลุโลปัตตนาพี่ ดูไม่ใช่อ่ะมาดีเดียวเป็นเนาะอายุนักกว่านี่แกต้องตัวเมสซี่อ่ะก็อย่างบ่คันเนี่ยตัวฮัลโหลอ้าวเบต้ายอกมีออเซ่เปลี่ยนมาอยู่แล้วยอกอีส่งเมลูกว่ายอกเรียนนี่ว่าอีงาพ่อเปลี่ยนมาแล้วยอกได้แล้วยอก ฮะนี่เลยแม่เป็นร้านหนูเลยอ่ะเป็นร้านหนูบ้างหรือเปล่าอ๋อเดี๋ยวเมื่อมาที่นี่เนี่ยเชียร์เอาหรือเอาล่ะโอเคพอโอ้ติ่งเราจะสิเนาะอ๋อโอเคพอเอ๋เอ๋เอ๋กูเนี่ยสาวก็ยิ้มมาไม่สาวเลยมั้งพอยิ้มมาไม่สาวเลยพอเดี๋ยวส่วนนี้ไม่เอาไปเอาเลยเจ็ดตาโอ้หรือคว้าเดียวสาวไปจ่อหรือโอเคคว้าพอดีใส่เลยนะโอเคต้อนเลยพอเอ๋กามาดู
လက်တာအဲ့ဒီကျွန်တော်လာလေအရင်နဲ့နေရာလေးမှာဟောင်းနေတာပဲအန်တီထားအိမ်မှာရဲ့အရက်တောက်ပြီးမလာရဘူးလို့အန်တီထားမှားထားတယ်လေမဲ့နေလားဘီယာလေးတပြင်းတောက်လာတာပါအဲ့ဒါရဲ့ကျွန်တော်ကားလဲတော့အရေးကြီးငွေလိုလို့အန်တီထားဒီကလာတော့ဘုံလို့ဆိုတော့ခဏပြောနေတာဘုံလို့ဆိုတော့ဘုံနဲ့ဆက်လာတဘုံမှမရဘူးဩမင်းဟာလေမိဘတွေကအလိုလိုက်လုံးလို့ပြစ်စင်းနေတာငါမသိဘူးမလို့ငါရဲ့အကူမျက်နှာနဲ့ငါတူလေးပဲဆိုပြီးအိမ်ကိုဝင်ထွက်ခွင့်ပေးတာကြည့်စမ်းပါဦးတို့အပြိုးထဲမှာလေအရက်သမားလည်းမရှိဘူးလောင်းကစားလည်းမရှိဘူးနင်ကတော့ငါထူးနေတယ်ထူးလည်းမထူးဘူးမူလည်းမမူဘူးကြည့်အခုဟာတားအရေးကြီးလို့လို့အန်ဒီသားစီဝင်လာတာအေးဘုံရဆယ်မြကျွန်တော်တင်လိုက်ဆရာနေအကုန်ဆုံးပါအနီတော်လို့ပေါ့အယူကြီးလို့ပါကဲမိုးပြီးပြောနေပိုတောင်းမယုံဘူးကဲပြန်ဝဲပြန်ဝဲမပြန်ဘူးဗျာဟမ်ကျုပ်လိုချင်တာမရမချင်းမပြန်ဘူးကျုပ်လိုချင်တဲ့တိန်းနဲ့ဆယ်ပေးပါလားမပေးဘူးလားပြောမပေးဘူးလို့ပြောနေမှာလားလုံးဝမပေးဘူးတပြားမှမပေးဘူးပြောနေတယ်ကဲကဲကဲပြေးစေပြန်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 မပြန်ဘူးဗျာမမပြန်ရင်မင်းရဲ့ပုံစံပြန်ကြံလိုက်မယ်နော်အေးဒီမှာဒီမှာလက်ပြန်လာလို့ရှိရင်လေအန်တီထားရဲ့အေးခရံကိုယူလာခဲ့မယူလာဘူးဆိုရင်တော့နင့်ကိုလေငါရဲတဲ့ကိုတိုက်ကိုသိရဲတိုင်ပဲအေးဟလာခင်ဗျရဲတိုင်လို့ခမင်းကိုတတ်ပြီးမှကြုံထောင်ထဲဝင်မယ်ရဲလိုက်ကြခင်ဗျမသေးအမှတ်သွားလိုက်哦ခင်ဗျရဲ့ဒီအိမ်ကြီးကိုကျုပ်ပေါင်လိုက်ပြီပေါင်လိုက်ပြီဟမ်အမလီအမလီအမလီညောင်လီရဲရဲဘုတ်တိုင်နေဒီချိုးချုံလို့မရဘူးရဲတယ်ခင်ဗျကိုတတ်ဟမ်တတ်ညောင်လီရဲဘုတ်တိုင်မေရဲဘုတ်တိုင်ယူနေမကောင်ခင်ဗျใจอยู่นี่มากบ่าวมีเลยอัตตชูยัดตวายดาก้อมมาเน่พ่อรู้บ่ว่าตีราเบ้ก้อมมาเด้กูเอ้ตีราเบ้ก้อมมาเด้ตีโลซินซินเย่ๆโจโจเตเตซีลาเด้บ่ว่าเด้บ่ว่าบลูอ่ะมามาซื้อซาเก็บตายเย่มีลิอพวาสิทธิ์ที่ไก่ซุงก็รอลิอพวาเยปูวาไปปิสิมีเล่าตัวน่ะบาเมอะลิอยู่ซุงไม่ยามบ่อูอนัตตาอนัตตาอนัตตาเตียสุราเตมามารโนเตมามาราเมย์เอ้อน่ะนี่ซินซานี่อเมซิซินแยอยู่มั้ยชื่อมาบ่พี่ตะเหมี่ยจ๋าอก้าวลูกตาอ้อมไม่บาเมย์ถ้ามาอเมซิตะตาเนี่ยขะมะปิสิอุษานี่ซ้อมชุบน่ะหมดเบ้เนี่ยเหมียวมะเลยจ้ะกว่าตะตะลงชั้นๆตาเนี่ยหนีล่ะโอเค
ဖြစ်စည်းထိတာမဟုတ်လို့အဲ့လိုခံစားဘူးဖြစ်စည်းမဟုတ်လို့ပြောတာမဟုတ်ပါဘူးတဲ့အမေကဒီအကြောင်းကြီးပဲစဉ်းစားနေစိတ်ထိလိုက်ပြီးကျမရေပူဆိုးသွားနေတယ်ดาญีบ่หมอบบ่เว้ยง่าแกอาจารย์แน่ง่าไปสิบาสิโดสิบาสิโดไอ้หนูน่ะแกหอบบ่แม่เอ๋ยอมิตาไม่สิโดเลยนอกไปมาอมิจะช่วยซ้อมชอบหมดตาจม่ามาสิบาเด้จม่าฉีนะเพลนะเพลก้าวนี้ไม่เอาซะจม่าอัตษิณนี่ด้วยรออมิจะใส่ช้านาออกทามั้ยซีนองก้าวเนี่ยช่วยสุแล้วช่วยหว่าบ่อมิเอ๋ยนี่ช่อแม่แท้มาเลยอู้วินิจาเหลกระดงอยู่นี่แม่ป่าละอู้เหลแม่เจดีนี่ไม่ผุบเลยกูไม่ได้ว่ะอ๋อถูกแล้วจม้าตรึกโตติ้งท้ามาเลยเนี่ยนี่แหละชิอู้เนี่ยอู้เนาะลูกดิญาหลุดานี่ผุบกูตรีลิดตัวเลยใส่จ๋าอู้เยช่อโหเเม่ป่าละเลยว่าเราไม่มาเปี่ยวเสียหรอกดาลีเนี่ยชวยอิสสรจม้าติดมาเลยเจซุบ่าวมาเนยยรุมีดาซุดิอะมาลูกอ่ะยုံมีดางวยจี้ไม่ปี่ซงมีเนี่ยโยตามูอเป็ดชิเด้สว่าติดมีดาစိတ်ချလို့လည်းမမတို့အိမ်လုပ်တွေကိုခိုင်းထားတာပေါ့ကွယ်ဟုတ်ကဲ့တော်လာမယ်ခိုင်းမော်ရတာပဲကျွန်မကျေးဇူးတင်ပါတယ်ကျွန်မတို့အားလည်းပဲအနေမပြတ်စောင့်ကြည့်နေနိုင်တာအော်မညာကြီးတို့မိသားစုကဘယ်နှယောက်ရှိလဲဒီရက်ကိုပြောင်းလာတာမကြသေးဘူးထင်တယ်နော်ဟုတ်ကဲ့မကြသေးဘူးရှင်ကျွန်မတို့မိသားစုကကျွန်မရယ်ကျွန်မသမီးလေးရယ်ဒါကျွန်မရယ်ယောက်ခမရယ်တားလေးတယောက်ရှိပါတယ်အော်တားလေးတယောက်ရှိလားဟုတ်ကဲ့ဟိုတားလေးကဘယ်ရွယ်ရောက်ကြလဲဒါ16နှစ်ပါအော်တော်တော်ကြီးပြီပဲตาลีอ่ะเล่มมาล่ะโอ้เล่มเล่มมาว่ะเจ๊ damage ตัวอ่ะบอกว่าตุอภวานี่ไม่กล้าลงปิ๊ดสุเนี่ยล่ะไม่มาบ่าอ๋อโหดันเนี่ยสกามัสอ่ะมันยังอีรู้น้ามาดิเม้งคลีคั่นเงินๆเลเตียวลงมั้ยไม่ย่านายมุล่ะกวยไอ้มากูบ่ลองแบกเลยย่าอองดูบ่าปวยซ้าดิโหชาค้ายเปลี่ยนเนาะเลยดิปวยซ้าดิไม่เล่มตะบัดหลุดออกสิทธิ์หญิ่นล้นลงมาทมิ้นแลจ้วยมั้ยอูอซ่าโหแลก้องๆสิมั้ยลาซาโอเลยก้องๆไปบ่แม่กวยตื่นไหนรู้สิชาไปซะมาโอเคว่ะดอลลาร์เนี่ยนูก็ซื้อเองก้องได้มีตาสุดแล้วจม่าย่าเอาชาไปบ่แม่เอ๊ะๆๆเมเมพ่อพาซุนเงินซื้อบ่เนาะเอ๊ะๆดูท่าเมรู้มีบัวนี่เมเนี่ยท้าซ้าไล่บ่นี่นี่ดิโอဟုတ်မီးတို့စားမိတယ်ပြီးတော့တစ်ခါတည်းပဲဝင်စားလိုက်ကြပါလားဟိုမစားပါဘူးဟိုကအဘွှရှော်ထိုင်ရကျွေးလိုက်လို့ပါအော်ဘွားကမစားနဲ့တော့နော်ဟုတ်တယ်အော်ဒီလမ်းနဲ့တွေသွားမို့နော်ဟဲ့ဟဲ့ဒီကလေးကဘယ်လိုသွားတာလဲအဘွားတမင်းမစားနဲ့ဦးနဲ့လာပါမေစားစရာရှိတာစားပါစမယ်ပါလေအမေအမေစောင်းနေမြတ်ပါဆုံး
တော့မလားဟိုရတစ်ချက်ထားတော့ကျွန်တော်ဘာဖြစ်တာ?တက်တော်တော်ဝင်နေဆော်ရကြတာ။ဒါမင်းစစ်တယ်ဘယ်လဲ?အော်တော်မနာဘူး။နာမစစ်ရမှာပေါ့ဒီလာလာလာ။အနာရင်းကောင်းနေ။ဒီကလေးနှစ်ယောက်ကသူ့ဖေသွေးသူ့ဖေသွေးစကားပြောလာပြီချင်ပါရဲ့။အဲ့အဲ့တော့ကြာအဲ့မှာကြာရပြီရပြီရပြီ။ခိုင်းရရှိတယ်။ဟောရပါပြီ။ဦးလေးကခါနာထားဦးလားဆိုတော့လေ။ဆရာမအလေးပင်မခိုင်းမင်းကြီးတို့ညီတော်ပါ။ဆရာပါလေဦးလေးကျမဒီကိုအလုပ်လုပ်ဖို့လာတာပဲအားမနာပါနဲ့ခိုင်းပြန်။ဟာစိုးစိုးနေဘယ်လိုလုံးလိုက်တာလဲ။ကျွန်တော်ရလိုက်တာပါဒေဒီ။ဟိုမှာလူကြီးကောင်းတော့တွားတိတိတွေ့လား။မြင်တော့ပဲမတော်စားဖြစ်တဲ့ဥစ္စာပဲဒေဒီက။ခက်ပါလား။မိဘမဆုံးမတဲ့တာသမီးတွေကအဲ့လိုတောင်းမဲ့စကားပြောတယ်လို့တောက်ဘဏ္ဍကပြီးထက်သိမ့်နေရမှာ။တမင်တကာလောက်တာပဲဖြစ်ဖြစ်မတော်တဆပဲဖြစ်ဖြစ်တရားရောက်ကိုကိုယ်ရောက်ထိသွားပြီဆိုလို့ရှိရင်အဲ့လူစိတ်ကြည်နဲ့တဲ့အထိတောင်းပန်တတ်အဲ့ဒါမှလူရင်ကြီးပိတာတယ်ခေါ်တာဗာတို့တော့ဦးချက်ချင်းတောင်းပါလားရပါလေကျွန်တော်တောင်းပါအေးဒါဟောအဲ့ဒါပဲကြည့်တော့ဒါငငယ်လေးတည်းကသူ့နှစ်ဖက်အဖိုးအွားကြားထဲမှာကြီးပြင်းလာတာဆိုတော့ဘလူလိုက်ခံထားရတယ်ဟုတ်ကဲ့နည်းရိုင်းညင်ကြကြထားလို့ရှင်ပျက်စီးသွားမှာဆိုလို့အဲဒီနေ့မှအိမ်ကိုပြန်ခေါ်ထားတာ။အော်။တားရဲ့မချေမလာမှုတွေဘလို့မှစိတ်ထဲမှာမထားပါဘူး။အော်ရရပါလို့လေကျမ။မင်းကြီးကဦးလေးနူးနူးညွတ်တောင်းပါ။တောင်းမှန်စရာမလိုပါဘူးလေကျမတို့ရိုးနေပါပြီဒါရိုးနေတာ။ဘယ်ဟုတ်မလဲ။ဦးလေးသားဦးလေးထပ်ပြီးဆုံးမအောင်ပါ။မင်းကြီးဟုတ်ကဲ့ဟုတ်ကဲ့။ဟိုမင်းဦးလေးခိုင်းတာပြီးပြီလား။ပြီးပါပြီဒေါ်လာမြန်။အော်မနက်ကလေအမတို့ကวาซอติงงั้นกัดเดมนักกะพุ้งจ้องมาอายซ้นตอกกัดตาหิเนี่ยอะอ้ายปูนี่ลูกนี่โหยอินตวยไปไล่มะลูกอ๋อโอเคโอเคนะตะลาวป้องเยเบเป้องเยจะตาหิเยโอเคครับกะยูตัวโอเคโอเคนี่แหละยังเปิ่มแม่นี่เปลี่ยนเนาะโอเคเจซุติมาแล้วครับโอเคนี่ตาอ๋องเลยเมรุมีบัวดีโลหิงก้องนี่มะซ่าอะจาบีนี่เปลี่ยนก้าวล่ะมาบาเสียวันเนี่ยเตะๆชาๆปัดไล่တော့ဘလို့ကူရမလဲဆိုတော့သူကမြေချားနိုင်တာဗောမင်းဟောကူပါနေငါထုတ်ခါနေငါထားလိုက်ပါတော့ထားလိုက်ကြပါတော့ကူပါနေမကောင်းတာသမီးအရန်ဝမ်းနေတာပဲဟမ်စိတ်ခံပြလိုက်ပါနော်ဒါမှဖိုးပါနေကောင်းလာမှာဗောနော်မီးนี่ซีก็แก่หรอมันนี่ซีว่าเลยพี่ๆสงสัยชื่ออะไรนะซีก็หูไปแล้วนี่มาซะนี่มาตั้วอ่ะไม่ตั้วหรอกเอ้ยไม่ตั้วหรอกตั้วลงเลยหูนี่ซีซีนี่ตั้วเลยเปี่ยวมาว่ะไม่ปูจักบาเนี่ยตั้วลงไม่เอาว่ะจ่ายดิแทกกูซูล่ะว่ะพอตะญาลงวินน่ะคันซ้าเนี่ยตั้วไม่ฉิอยู่เสี่ยววินซีเนี่ยตั้วมาผิดมั้ยว่ะမတော်ပြရစေနဲ့ကွတော်ပြရစေဘောက်တရားကြည့်ရရနော်အဲ့နော်ကျွန်တော်ဆိုင်ကတော့ခေါ်လာအောင်မယ်အေးတော်မြေပြန်ပြန်မြေနဲ့မတော်ပါဘူးဆိုဟဲ့ညာပြောက်မှာပါလို့ပြောနေရတဲ့ဒီလူကကြည့်စောThank you.
ကဘာကြီးရရွာကြီးတွေအရလို့ဖြစ်နေတဲ့ခေတ်ကြီးထဲမှာယောဂါကိုသိခုတည်းစနစ်မိပညာတွေကခွင့်ပြိုးတိုးတက်နေပါပြီမခက်ပါဘူးတော်ထိတ်တင်နာရဲ့ကျွန်တော်ရဲ့စဉ်းစားရက်ခွက်ခရေကတာမန်ထွေထွေယောဂါကိုအချိန်ကလေးရတော့လောလောဆယ်ဖြစ်နေတဲ့တော်ထိတ်တင်နာယောဂါကိုမြစ်ပြောင်းအမှုတာပြင်နိုင်ပါဘူးယောဂါတက်တာယုံတော့ပဲတတ်နိုင်ပါတယ်အကောင်းဆုံးကတော့ကျွမ်းကျင်တဲ့သမားတို့ကြီးနဲ့ပြတင်တော်ရဲ့ဆေးရုံဆေးကတက်ရောက်ကုသမယ်ဆိုရင်အများဆုံးယောဂဝင်တာတက်တာပြောက်ကင်းသွားမှာပါဖြစ်ဖြစ်ကျွန်တော်ထလို့ရအောင်ဆေးဖြစ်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 ဒါရနည်းနည်းတော့တက်တာပါစေကျေးဇူးပါတော့ရှမ်းမလားသူမိဖို့ပေါ့ချစ်လားချစ်တာပေါ့ဖဖဖေးရမယ်ဟုတ်မလားဟင်းဖေးရချစ်တော့ဖေးရမေမေကိုကြာတော့စကားတက်လိုက်တာသမီးရဲ့ဤဖေးသာရှိလို့တော့တွွှွှွနန်းနေမှာပဲငါသမီးဘာလို့တင်ပေးရလဲဒီစကားတွေကဖေးတင်ရရတော့ဖေးတင်ပေးတယ်ဘယ်တော့မှလဲသမီးရဲ့အမီတို့တာမီဖဖတို့အိမ်ကိုတွားခန့်နေကဖေးတင်ပေးတာဖဖနဲ့လည်းတက်ရပါမယ်တဲ့ဖဖပြောစကားကိုလည်းနားထောင်ရမယ်တဲ့ဖဖခိုင်းတာအကုန်လုံးရမယ်တဲ့နောက်ထပ်ကိုကိုရှိသေးတယ်အဲ့ကိုကိုရဲ့စကားကိုလည်းနားထောင်ရမယ်တဲ့အဲ့ကိုကိုမျိုးလည်းတက်ရပါမယ်တဲ့မောင်ရဲ့လိမ္မာလွန်းတဲ့မောင်သမီးလေးကိုလာကြည့်လဲမြင်လဲပါအောင်အမေမငုံရလားအမေမငုံနေရလေဖေကိုတတိယလို့လားမင်းကလည်းမင်းမငုံနေတယ်မင်းငုံနေတယ်မင်းငုံနေတာပေါ့မင်းမငုံပါဘူးသူကြီးမင်းကဘဝရတနာနဲ့ကြာဘဝရတက်တာတော့မှာပါတက်တာဘူးသူကြီးဘဝကူချောင်းနေဆိုနေသူကြီးမြင်နေမလားဘုံနဲ့တက်တာနေရဆိုတာစီးထိုးထားလို့ဒီဘဝရောကအရှင်းပြောက်ဖို့ဆိုတာပိတ်ချက်နေများရဲ့ပါနေသူကြီးဘဝရတစ်ချိန်မှလည်းကုနိုင်မှာပါမကုနိုင်ဘူးသူကြီးဘဝရတိုင်းမိလောင်သွားပြီးကြတဲ့ပက်ဆက်နေဗျာမှမရှိတော့အားကြောင့်မမေရရရအလုပ်အောက်ချီသိင်းကြီးလို့ကြာစာရင်းကရအောင်လို့လှုပ်ကျွေးနေတာပေါ့ဒါနဲ့စကားမဆက်မငိုင်းအီးလို့နားမလီမိန်းကလေးခန့်ငယ်ငယ်လေးတယောက်လုံးများမရနိုင်ဘူးလားကွယ်အိမ်မှာကုဖို့လောင်ဘက်ကလေးရအောင်လို့ပါပွဲစားတွေကိုရှာခိုင်းမြန်တော့လေလေပွဲစားတွေမလိမ့်တစ်ပတ်လောက်တော့စိတ်ညစ်လုံးလုံးမှာထမင်းလဲကျွေးမယ်အဝတ်အစားကိုလည်းကောင်းကောင်းစင်မယ်လက်စားကိုလည်းကောင်းကောင်းပေးပါမယ်ကွယ်တွေ့နိုင်လို့ရှိရင်ရှာပေးစမ်းပါသမီးပေါ့သမီးတကယ်ချစ်တယ်လားသမီးချစ်တော့ဘူးနေဆေးရောကုမပေးချင်ဘူးလားကုပေးမှာပေါ့ဘဘယူဆေးကုနိုင်မှုအတွက်ဒေါ်လာမြန်တို့အိမ်မှာငါသမီးအလုပ်လုပ်နိုင်သမီးဘာသာလုံးရမလဲသူတို့ခိုင်းတဲ့လုပ်လေးတော့လိုရမှာပေါ့သမီးရဲ့အဲ့ဒါဆိုရင်သမီးကသူတို့တိုင်မှာသမီးတော့နေရမှာပေါ့မမေမကြာခဏလာမှာပေါ့သမီးရဲ့သမီးအဲ့မှာတော့နေမှာဘဘယူစိတ်ကူလိုက်သမီးအဲ့မှာတော့နေမယ်ဆိုတော့ဘဘယူတကယ်နေပါမယ်ဆိုတော့တော့လုပ်မှာမဟုတ်ဘူးပြော့တမူးနိုင်မင်းစမနေရစုတာလေဘဘယူမင်းကမှပါသေးတယ်တကယ်မင်းစုတာလေမိမနဲ့ကြသမီးရေသမီးလေးစုတောင်းတယ်လို့မမေလည်းနေ့တိုင်းစုတောင်းနေပါမယ်သမီးရေမိသမီးနဲ့ဖေတော့မခွဲပြရစေနဲ့လို့အမလူလူနေတဲ့အချိန်မှာသမီးလေးကိုမငင်းအေးရကိုယ်တိုင်လာပို့ပေးတယ်ဆိုတော့အမဝမ်းသာလို့မဆုံးဘွယ်တခြားတစ်စိမ့်တစ်ယောက်ရရင်တော့မှမငင်းရေးသမီးအရင်လေးလောက်တော့အမစိတ်ချယုံကြည်ရမှာမဟုတ်ဘူးဟုတ်ကဲ့ကျမလည်းဒေါ်လာမြန်လူရှာပေးပါဆိုကြတဲ့ကဘသူများပို့ရမလဲလို့စဉ်းစားနေတစ်စိမ့်ဆိုတော့လေစကားရှုပ်တာတော့ယူသားမှုမရှိတာတော့ခြေစောလက်စောဖြစ်တာတော့လည်းစိုးရင်ရသေးတာကိုရှင်ဟုတ်တာပေါ့ကွယ်အရေးကြီးဆုံးကယူသားမှုရှိဖို့စိတ်မချပဲနဲ့အိမ်လုပ်တွေယုံယုံကြည်ကြည်ခိုင်းလို့ဘယ်ဖြစ်ပါမလဲမွေဘွေးကပိုက်ပိုက်ထားတယ်လို့ဖြစ်နေမှာဟုတ်ကဲ့ရှင်အဲ့တော့ကျွန်မကဒစိမ့်တယောက်ပို့တာတက်ဆိုင်နေကျွန်မသမီးလေးကိုကျွန်မထားသွားပြရစီအေးအော်
ကဲမင်းကြီးအဲ့မှာသမီးလေးအတွက်တလ9000လုံးနဲ့နှစ်နှစ်စာတသိန်း2000ရေးကြည့်ပါဘယ်မီးတော့အောင်ရှင်းရမှာမင်းနေရတော့နော်ဟုတ်ကဲ့ပြည်သူမင်းချိန်ခွင့်နိုင်မလို့မင်းမကြခဏလာတွေ့မယ်နော်ကြားလားလေးလေးမမနေတော့ဘူးဟုတ်ကဲ့သူကြီးပြောရတာတော့မချဘူးဘဝနေတော့မကြတော့ဘူးဘဝရကိစ္စတော့ကဲတမင်းမရှိတော့မင်းကြောက်တယ်ဇေယျရမှာပေါ့ရပါတယ်ဒီမင်းမရောက်နိုင်ပါကဲဘဝယူစေအောင်လေအမေတော်ရမယ်။ဒီလိုမှမနေဘူး။ကျောင်းထားရည်။ဤပါကွယ မလေးတို့တာမီယာမတို့မြေပေါ်အတွက်တတော်နဲ့နာခံရှာတာကိုမီးအမီးရောကတော့ဘာမှမဟုတ်ဘူးနော်ဆရာဝန်ကြီးကစီးရီပေးလိုက်တယ်ပြီးတော့သူညွန်ကြတဲ့အတိုင်းလိုအပ်တာကြီးမှဖြည့်ဖို့ရင်အေးဟဲ့ကျန်တဲ့အေးငါလက်နဲ့ရေးတာကိုညီကချီချောင်းနဲ့ဖြတ်နေပြီလို့ဖြစ်နေတယ်ငါဆေးရုံမတက်ချင်ပါဘူးဆိုတာလေဆေးရုံကိုတင်းနေပုံရောဂါကြောင့်ကိုပိုတိနေဒီမှာအိုးဘာတွေလုပ်နေတာလဲဘာမှမလုပ်ပါဘူးမေရေဆရာဝန်အမေတို့အဲ့လိုဆေးရုံတက်ခိုင်းတော့ကျမဆေးရုံတင်ရတာပေါ့အိမ်မှာကျတော့ကျမလည်းဘာမှမတက်ဘူးလေစေဝါလည်းမပြည့်စုံဒီမှာじゃနားလေတဲ့ဇာဝန်လေးလည်းရှိရဲ့နတ်စမတွေလည်းအမေပြုစုတယ်ဆိုတော့အမေယောဂတက်တာအောင်လို့ပါအေးယောဂတက်တာရေဆိုတာအမေသိတာပေါ့စိတ်ဝင်တက်တယ်ဆိုတာလေယောဂငွေနဲ့ဆက်ရတာလေညီမောင်အခုငွေဘလောက်ကုန်ပြီလဲအဲ့ကိစ္စအမေခေါင်းထဲမှာဘာမှမစင်စားနဲ့အမေနေကောင်းတာနေအမေယောဂပြောက်ဖို့ပဲအရေးကြီးတယ်ကျမလည်းအလုပ်စူးစမ်းလုပ်နေတာပဲမေမေကျမတို့တခုညာပြောစရာရှိနေလားဟာဟုတ်မရှိပါဘူးသမီးရေမရှိပါဘူးအော်နီလီရောက်လာပြီ哦ဟာနေကောင်းလာပေါ့ကောင်းပြီကောင်းပြီဟိုရှင်ထဲမှာကြက်တာတွေကိုလုံးဝမကြက်တော့ဘူးကဲမေကြီးရောက်လာဆိုတော့ကျမပြန်အောင်မေဈေးထွက်စရာလည်းရှိသေးတယ်အေးဟုတ်သားပဲဟုတ်အိမ်ပါလေသမီးလေးတယောက်ထဲလေပြန်ဟိုလေးကြီးမိစားဖို့ထမင်းကြိုက်ပါတယ်မိစားတဲ့ချိန်ကြွေးလိုက်နော်ကျမညနေတစ်ခါလာအောင်မေဟိုးမိုးချုပ်ကတော့ပြန်လာမနေနဲ့နော်ကိုကအလုပ်တစ်ခက်နဲ့ဆိုတော့ပင်ပန်းနေရမလားမနေတာမှာပေါ့လို့သွားတယ်ကြည့်ပါအိုးဟွာမီလီဘာပြောချင်လို့လဲမီလီကဟောဆေးရုံတင်နေပတ်စံနေရဘေးရရတဲ့ပတ်စံနေလဲဆိုတော့ဘာတည်လားဘယ်ရရတဲ့ပတ်စံနေလဲပြုစမ်းမအောင်သားရဲ့ဘယ်ရရတဲ့ပတ်စံနေလဲ तू อ่ะ तू တမီးကို तू များ ਈ မှာအိမ်ဘောပြတ်သွားထားပြီးမှာရှားတဲ့ပတ်စံနေဘောရဲ့ဟင်ရင်းအေးอ่ะ तू တမီးကို तू များအိမ်မှာအိမ်ဘောဟမ်အိမ်ဘောပြတ်သွားထားမှာရှားတဲ့ပတ်စံနေဘောဟုတ်လားဟဲ့ဘယ်ကြားလာတာလဲမီလေးပြောစမ်းပါဦးဟမ်ကိုနေじゃอืมဘဝရစေုံတင်မှုသူတို့သားမိတိုင်မင်းနေတော့တခြားခဲ့တာဘဝရဟုတ်လားအခုမလေးကဘဝကြီးတာတကယ်ကြီးကောင်းမယ်ဆိုရင်တဲ့ဘုတိုင်ကြီးမှာသူအလုံးသွားလုံးမယ်တဲ့ဘဝဟုတ်အဲ့ဒါလည်းတော့နေကြတော့အခုမလေးအလုံးသွားလုံးတဲ့တိုင်ကြီးကို
တော်တော်ကလည်းလက်ချီပါသေးတယ်ကွာ။ညီအီတို့တာမီယာတုံညီဘွားပေါ်မှာတကယ်ကိုကောင်းတာပဲနော်မြင်နော်။တတော်တိုက်ကြီးမင်းတော်ကြီးကလေးကတတော်မြီးဘွားရဲ့နော်တော့တော်တော်ခက်စားတာကွာ။ဟောလောကမှာမိတွေးဆိုးတွေများတယ်လို့မိခင်နဲ့တူတဲ့တကယ်အမေရင်းနဲ့တူတဲ့မိတွေးရှိတယ်ဆိုတာဘွာအခုမှပဲသဘောပေါက်ပါတယ်မြင်လေးအဲ့ဘာဖြစ်လို့လဲသိလားမြင်လေးအဖေဘွာဘွာကြီးတဘောမလေးဘဘွားအတတ်ကြီးကြီးနဲ့တကယ်ကိုချစ်ခင်လို့လို့ဘာမှမမြင်တာဟေးဘာမှမမြင်တာဟဲ့မိညေးအဟာအဖရတဘောမဘလောက်တန်ရောစီနေကြီးခဲ့ရာဆိုတာကိုဘဘွားမမြင်လို့အခုလို့ပြေခုန်တာပါဟိုဘွားရဲ့မီလေးမီလေးသူများအိမ်မလေးမလေးဖမရချိန်ပြမကူပြမလေးပြကုန်ပြီစင်းနေမီလေးမလေးဒုက္ခပါပဲမီလေးမလေးတကုတ်ပါလေးညီမလေးလူညီမလေးလူကျင်းကျင်းနားနာခေါ်ပါမင်းတို့ဟာလေမောင်မအရင်နေလေမင်းအဖေရဲ့သွေးလေမင်းတို့မောင်မရဲ့ကိုယ်လုံးထဲမှာအပြည့်ရှိတယ်မင်းလေချစ်ချစ်ကြည်နေကြတော့မာလီယာအကျိုးနဲ့မမြောက်လိမ္မာရဲ့နော်ပေါ့ဟုတ်တယ်လိမ္မာရဲ့မိမလေးမရောမြပါလေကွယ်တနာပါလေသူကနေမလေးမြင်လေးကေပါဦးဘဘောက်ကေပါဦးသူမြရရပြီလားညနေကျရင်လာခဲ့မယ်လို့အမေပြောလိုက်ပါအောင်။အားလုံးလေးစီးထွက်လာပစင်မပြေမပြေပါမလားသူရဲ့Thank you.
တော်လေးကြည့်နေတာမိဘဆွေမျိုးမရှိလို့လင်းကိုအားကိုးမယ်ဆိုပြီးတော့သူ့မှာကြံစီပြန်တော့လေဟောတာကြီးမယားကြီးရှိတာနဲ့ပဲလာတွေ့ရတယ်လေဟိုလေလင်းကမကောင်းလို့ကံကိုပဲယူမယ်ဖွဲ့မယ်ဆိုပြီးဆုံးမြတ်ပြန်တော့လေသူ့ယောက်ျားရေနစ်တည်သွားတယ်ကံစုမသွားရမိုးလိုက်လို့ရွာဆိုတာမင်းကြီးအေးအဖြစ်ပါပဲတိုက်ရင်သူရစကားပြောတယ်ဆိုတော့တက်ယုံသွားပြီပေါ့ဗျာမာလေးရိုက်ခါရတာမြင်တော့တိုက်ရင်မနာတယ်ဟာတင်းမင်းစွဲတာခေါ်လိုက်ချင်တယ်ပေါ့အေးတနေ့ကြရင်မင်းရဲ့ညီမလေးကိုခေါ်ခွင့်ရမှာပါခေါ်ခွင့်ရမှာပါမီးလေးအပွားတခုမှာချင်းမီးလေးမီးလေးကြီးလာလို့အရွယ်ရောက်လာရင်လေဟုတ်ညီမလေးတို့မင်းရဲ့ညီမလေးတို့အဲ့ဒီသားမေကိုမင်းဖေကိုစာဆောင်ရှောက်ရမယ်နော်မီးလေးနော်ဟိုဘာလဲယောဂတက်တာပြီဆိုတော့ဒီနေ့ပဲဆေးဥပါဆင်းမှုဆေးရုံရပြင်ပြကြပေးလိုက်ဒီနေ့ပဲဆင်းရပဲဒါလည်းတန်းမာလေးအမေကိုအမေတောက်တော့ထားပြီဆေးကူရောင်းပြောရပါဘာလဲဒါတာလူတာလူမင်္ဂလာရှိလိုက်တာမီးလေးဒီစကားမင်္ဂလာရှိလိုက်တာမင်းကြီးရအဖေတပီးပဲတို့ပြန်သားဆိုရင်နော်ခေါင်းလေးကောင်းပြီကောင်းပြီတမီဟေးဟေးဝိလေးချင်းချင်းဒီအောက်နေတာလားဟေးတက်လက်တွေလက်တွေဟာလက်တွေလေးအေးလို့ပါလားဒါအစာအိမ်ယောဂဖြစ်နေတာကြည့်လေတမီးရဲ့ဒီမှာအစာအိမ်ယောဂဆိုရင်လေဟိုမမလည်းမစားရဘူးသိလားအပြုတ်ပြုတ်လေးပဲစားရတာဟိုညကအစာကိုချိန်မှမမမစားတာဒီနည်းလေးဟိုမိမိအတွက်စံပြုတ်လေးပါတွားပြုတ်လိုက်ပါဦးဟုတ်ပါဘူးဘယ်တော့ပါအောင်ဩရတယ်အလုပ်နေနေကဲလာစီကန်းသွားမယ်လာလာဆောင်းဝင်နဲ့ပြတ်မှာဖြစ်မှာပေါ့လာလာဒီနောက်ထပ်ကစံပြုတ်လို့တောင်းတယ်ကလေးတော့ဘူးရှေရှေဝေဝေပြောမနေပါနဲ့အေးငါပြောတဲ့စကားကိုနားထောင်စားမှာငါကလေညီအမေပါတမီးရဲ့ကျမရဲ့အမေဟုတ်တယ်လေတမီးရဲ့အမေငါ့အမေရဲ့ဟုတ်တယ်ဟုတ်တယ်ညီတို့သားမိဟာလေငါတို့ပြေးဖွားပေါ်မှာဘလောက်အနစ်နာခံတယ်ဆိုတာအမေနားနေပါလေကျေးဇူးလည်းတင်ပါတယ်
မင်းတို့မြေဘွားပေါ်မှာကျွန်မဘာမှတိမမရှိဘူး။ဤဘာလဲ။ခုလိုဒီဖြစ်အတိမပြုတာကျွန်မဝါတာလာပါပြီ။ဩဩ给给圆圆的嘿，等你阿姨嘛，谢谢谢谢，都怪看你阿拉，等哪把的，阿妹的，哎呀，阿妹都别哭阿妹，别哭阿妹。假在黑啊，小弟头！假在黑啊，小弟！姑姐，出事啦啦！不对，妈的，姑你妈的有对象不？妈的，我来呀！姑姐个，姑老在好玩你妈的，姑姑那你妈的呀，屁都一把的，屁都毛的妈的有少。姑姑在开表呢啦？开表了玩你妈的，姑姑我，你妈的有当过吗？哪里到啊？哎，我姑姑妹妹有谁姑养对面的？姑姑妹妹说不出来啊。妈的，妹妹不要问你妈的。姑姑啊，妹妹有，妹妹都考了。过来问你妈的，姑姑也没有缘由啥。妹，妹，妹的那姐，你厉害哩，阿妹都考上了。姐姐，你努力，别搞来把子米。米肉嘛哩，姐姐肉嘛，都要腌大腌熟喽。你米大肉里没事啊吧？大米哩，爸爸没补的，爸爸没补的。阿妹在起，米老比阿帮送的熟皮没？阿妹米老公啊。你没得理，没，你现在哪种脾气嘛？你乖。
Thank you.
ตายไม่เรื่องมั้งบ่าวเมียกูตายยินเดียวลูกเรื่องทุกเรื่องจริงๆนะเนี่ยสาวๆล่ะเนี่ยตายไม่เชื่อมาเมียเลยตายไม่บ่มากายกังวลสิกรรมน้องกันเนี่ยจะมาแกมีอะไรเอาขึ้นเลยบ่าวเมียตายไม่กลัวบ่าว ดูดเรื่องมาเมียเมียเสียใจเนี่ยดุขขันทวารเนี่ยตะมีเลยอเนนาคันตะมีเลยเมียเมียเดบัวยกบาสิอเมสุดาบาสิอเมสุดาบาสิ